အလုံးမဲမြင်လာပါစေဆွေမေရနော်လေး channel လေးကနေပြောပြန်လဲကြည့်ဆိုပါရယ်ဒီနေ့ဆိုလို့ရှိရင်เนาะဒုတာရပွဲရလေးကိုရရမယ်နေလေးပဲဖြစ်ပါရယ်ဒီနေ့မှာဘာအကြောင်းကိုမင်းကဖတ်ပြမလဲဆိုလို့ရှိရင်เนาะကရင်တိုင်းရင်းသားတွေကတိုင်းရင်းသားတွေအတွက်ပေါ့เนาะဘုလူဒုတာဖြစ်ခင်ဗျာဒီဒီမှာပွဲရလေးကိုမင်းကဒီonline မှာတွေ့ထားတဲ့ဥစ္စာလေးကိုတည်တဲ့လူတွေအတွက်မဟုတ်တော့မဟုတ်ဘူးเนาะမတည်သေးတဲ့လူတွေအတွက်ကို sharing လေးလုပ်ပေးတဲ့အနေနဲ့ဒါလေးကိုဖျက်ပြီးတော့มาဖြစ်ပါတယ်။အားကြောင်းရာလေးလဲဆိုတော့ထိဆက်မဲ့ရွာဆိုရယ်အကြောင်းလေးပေါ့เนาะထိဆက်မဲ့ရွာဆိုရယ်အကြောင်းလေးကိုနင်းဒီတိုင်းမှာတွေ့လို့ဒါလေးကိုဖျက်ပြပေးစင်လို့ပါเนาะတိုင်းရင်သားကရင်လူမျိုးတို့ဒီတီဆဲမေရွာတို့မဟုတ်တီစီမေရွာအကြောင်းကိုမကြဘူးသူမရှိသလောက်ပဲဖြစ်ပါလေရှေးခါကမြန်မာနိုင်ငံရဲ့မြောက်ဖက်ဒေသနဲခေါင်မြပြဖြစ်တယ်တီဆဲမေရွာမှာစင်တက်လာကြောင်းပြောဆိုထားကြပါလေရှေးဘဝတည်းအချင်းကလေးကလည်းကရင်လူမျိုးတွေဟာထားလို့ခေါ်တဲ့ကြပြာလင်္ကာတွေကိုဆက်ဆူဖို့ဝါသနာထုံကြီးကြပါတယ်မိမိတို့ရဲ့စာပေအရေးတာမပေါ်ပေါက်သေးခင်ချိန်ကလေးကကြပြာလင်္ကာတွေအပြင်တကြီးစကားတက်ငယ်ကြဆိုတဲ့အတိုင်းတားစီမြေဆဲတွေကိုကရင်လူမျိုးတွေရဲ့ခြေဟောင်းအဖြစ်အပျက်တွေကိုနှုတ်တိုက်အာကုန်ဆောင်ပြီးတော့မှတ်သားစေခဲ့ကြတာကိုတွေ့ရပါတယ်။ဒီလိုကြပြာလင်္ကာတွေအားဖြင့်ကရင်လူမျိုးတွေရဲ့ခြေဟောင်းအဖြစ်အပျက်တွေကိုသိရှိရခြင်းလည်းဖြစ်ပါတယ်အဲ့ဒီအချိန်လုံးကစာပေကင်းစာပေရေးတာဆိုတာပေါ်ပေါ်ပေါက်သေးရဲ့အတွေ့အင်းခင်းရဲ့ဘဝဒီကပြေပမန်းမပြောက်ပြက်သွားအောင်ခင်သားလေးလင်သားလေးဆက်ဆိုပြီးတော့ခင်ရောထားလို့ပေါ်ပါတယ်နော်ကြပြလင်သားများမှာခင်လူမျိုးတွေတစ်ချိန်ကနေတိုင်းခဲ့ကြတဲ့ဒေတာဟာထိဆက်လက်ရွာဖြစ်ကြောင်းပါရှိနေပါလေကြည့်စမဲ့ရွာရဲ့အတိတ်ပဲကတော့တဲစီစင်တော်ချာကမမဟောရေချိုးတဲစီဟူသောအတိတ်ပဲရှိပါလေအဲ့ဒီလိုခေါ်ဝါခြင်းဟာလေအလွန်ကြည်ပြန်တဲ့တဲကန်နိုင်ရာကြီးဒီမှာမြေချောင်းနေဖြတ်ကျော်စီစင်ရာမှာရေနဲ့သဲတွေရောပြီးပါသွားခြင်းကြောင့်ပဲဖြစ်ပါလေ။ရှေးလူကြီးတို့ရဲ့ထားခဲ့တဲ့ကြပြာလင်္ကာကြီးများအဲဒီမှာတော့ထိဆက်မဲ့ရာဒီသားကိုသွားလို့ရှိရင်ပထမဦးဆုံးထိဆက်မဲ့ဘောအရာဒီသားကိုရောက်ရှိမှာဖြစ်ပြီးတော့ခနစင်ကျဲရဲ့အောက်တဲ့တဲ့ကိုရောက်လို့ရှိရင်ထိဆက်မဲ့ရွာလို့ခေါ်တဲ့ဒါရဝါပြောလာတဲ့ဒီသားကိုရောက်မယ်ဆိုတဲ့အကြောင်းပါရှိပါတယ်။ထိဆက်မဲ့ဘောရဲ့အဘိဘေကရေထိုးတဲ့ဝါရေပြေးပြီးတော့တယောက်ပြည်ရဲ့နောက်ဖက်မှာရှိရဲ့ဝမ်ဟိုမြေလို့ခေါ်တဲ့မြေဝါမြေရှိရာဒေတာတနေရာမှာဖြစ်နိုင်ပါလေမြေဝါမြေကတဲနှုံးတွေဟာအဝါရောင်ရှိတဲ့အတွက်ထိဆက်မဲ့ပေါ်လို့ခေါ်ဝေါ်ထားခြင်းသာဖြစ်ပါလေထိဆက်မဲ့ရွာအစုံနဲ့ပတ်သက်ပြီးတော့ရှိရကင်တော့ကသူတေတနာအစုံစူဇန်ရှာပွေမှုတွေပြုခဲ့ကြပါတယ်သူတေတီများကတော့ထိဆက်မဲ့ရွာဒေတာဟာတယုတ်ပြည်နောက်ဖက်စီမှာရှိပြီးတော့ကိုပြီးတဲကန်နာရရှိရာဒေတာများမှာဖြစ်တန်ရတယ်လို့တင်ပြ
အဆိုပြုခဲ့ကြပါတယ်ရန်စီမြစ်ဟာထိဆက်မဲ့ရွာနဲ့တိပဲကုန်းမြေမြင့်ဒေသကမြဖြားခံပြီးတော့တရုတ်ပြည်ကြီးကိုဖြတ်ကျော်စီစဉ်ပြီးတော့ပစိပိတ်သမုတ်တရားတွေကိုစီးဝင်နေတရုတ်လူမျိုးတွေကရန်စီမြစ်ဟာကရင်လူမျိုးတွေနေထိုင်ရာဒေသကနေပြီးတော့မြေဖြားခံစီစဉ်လာကြသိရှိကြတဲ့အတွင်းရန်စီမြစ်ညမမဟုတ်ကရင်မြစ်လို့ခေါ်ခဲ့ကြခြင်းလည်းဖြစ်ပါ၏ကရင်လူမျိုးတွေရဲ့ရှေးဟာထားလို့ခေါ်တဲ့ကြပြာလင်္ကာများအရသာမကရှေးကရင်ကြီးတွေရဲ့ပြောဆိုခဲ့တဲ့အကြောင်းအရာတွေရသော်လည်းကထိဆက်မဲ့ပါနဲ့ပတ်သက်တဲ့အကြောင်းအရာတွေဟာတဏှာရိစံနဲ့လို့ပြောလို့ရပေမယ့်ကြိုးကြောင်းဆက်ဆံမှုတွေရှိနေတာကိုတော့တွေးမြင်နေရပါတယ်ရှိကြပြလင်္ကာရီနဲ့ရှိဟောင်းပုံမီနေအရာတစ်ချိန်ကထိဆယ်မဲ့ရွာဆိုတဲ့ရေထိုးသဲစီဒေသဟာတာယာဝါပြောတဲ့နိုင်ငံတစ်နိုင်ငံဖြစ်ပြီးတော့အုပ်ချုပ်တဲ့ခေါင်းဆောင်ပုဂ္ဂိုလ်အားနဲ့ပုဂ္ဂိုလ်အမိမာတော့ထော်မဲပါဖြစ်ကြောင်းပါရှိပါတယ်ကဘာမီဘုံရဲ့မြေကဘာမီကဘာမီပထဝီရဲ့ကြောင်းလဲဖြစ်တည်မှုကြောင့်လကလူမျိုးများအုပ်စုလိုက်ရွှေပြောင်းနေထိုင်ကြခြင်းကြောင့်လကနေပေါများများစွာလွန်လာပြီးဖြစ်ရာထိဆက်မဲ့ရွာသည်မီတီဒေတာဖြစ်ကြောင်းပြောဆိုဖို့မလွယ်ကူတော့ပါဘူးထိဆက်မဲ့ရွာဒေတာမှာအခုကရင်လူမျိုးတွေရှိသေးသလားဆိုတဲ့မိကုန်းကိုမေးလေတိတိကျကျပြေဆိုနိုင်နိုင်သူများမှာယူနန်နိုင်ငံမှာနေထိုင်ကြတယ်တရုတ်လူမျိုးတွေနဲ့တရုတ်ပြည်မြောက်ပိုင်းဒေသမှာနေထိုင်ကြသူများသာဖြစ်ပါလိမ့်မယ်တရုတ်ပြည်တောင်ပိုင်းမှာနေထိုင်တဲ့တရုတ်လူမျိုးတွေဟာဒီမေခွန်းကိုဖြေနိုင်ကြမှာမဟုတ်ပါဘူးအခုထိတိုင်အောင်ကရင်လူမျိုးအနွယ်ဝင်တချို့တွေတရုတ်ပြည်မြောက်ပိုင်းမှာစီးလေအောင်မယ်လို့ယူဆရပါတယ်မြန်မာဆွေဆောင်တန်းချင်းမှာလေကရင်နေရဲ့အကြောင်းနဲ့ပတ်သက်ပြီးတော့ရေးသားဖော်ပြချက်တွေအရာကရင်မျိုးတွေပေါ်ပေါက်လာပေါ်ပေါက်လာပုံနဲ့မြန်မာနိုင်ငံကိုရောက်ရှိလာပုံတွေကိုကရင်နေရဲ့ရှေးဟောင်းတဏှာတွေကပဲပြီးတော့တိကျတဲ့အထောက်အထားတွေမရှိသေးကြ။ကရင်နေရဲ့ရှေးမူရင်ဒေသမှာတိပံမြန်မာအစုဝင်တို့ရဲ့မူရင်ဒေသတွင်ဖြစ်ဟန်သူကြောင့်ကိုဖော်ပြထားပါလေ။မြန်မာနိုင်ငံအရှေ့မြောက်ဘက်မှနေပြီးတော့တန်လွင်မြေကြောင်းတိုင်းအောက်ရက်ကိုတရွေ့ရွေ့တပြေးပြေးဝေရောက်လာခဲ့ဟန်သူကြောင့်မြန်မာနိုင်ငံအတွင်းကိုအချိန်များစွာပို့ပြီးတော့မစောစေကမူကရင်နေဟာဗမာတွေထဲဥစွာရောက်ရှိသူများဖြစ်ကြောင်းဖော်ပြချက်တည်းကိုလည်းတွေ့ရှိရပါတယ်။မြို့ပင်စိုးစေကမူကရင်လူမျိုးတွေအာထိဆက်မဲ့ရွာကြောင်းကိုထားလို့ပေါ်တဲ့ကြပြာနေငါအဖြစ်ဖွဲ့ဆိုတည်ကောင်းလာခဲ့သည့်အတိုင်းမိမိတို့ရဲ့နှလုံးသားစိတ်အာရုံထဲမှာအရေးပမာအမြဲတမ်းဟန်နေတာဖြစ်ပါလေမြန်မာနိုင်ငံရဲ့မြောက်ဘက်ရာဒေသတွေကနေပြီးတော့စစ်စင်းလာခဲ့ကြတဲ့အနေအားမြန်မာနိုင်ငံအတွင်းကိုရောက်ရှိပြန်တဲ့ပုံတွေကိုလေ့လာကြမယ်ဆိုပါလားဘိုးကရင်အနွယ်ဝင်အုပ်စုကြီးဟာစကောကရင်အနွယ်ဝင်အုပ်စုကြီးတဲ့စောပြီးတော့ဝင်ရောက်လာသူတွေဖြစ်နိုင်မယ်လို့လည်းမန်းဆရပါတယ်ထိဆက်မဲ့ရွာနဲ့ဆက်ဆက်ပြီးတော့လေ့လာရမယ်လေ့လာမယ်အချက်တစ်ချက်ကကရင်လူမျိုးတွေဟာမြန်မာပြည်တွင်းကိုမပြောင်းရွှေ့မီအချိန်ကမြောက်ဘက်အရပ်မှာရှိတဲ့နိုင်ငံတွေဟာကရင်လူမျိုးတွေကိုသိရှိခဲ့ခြင်းရှိမရှိသိရှိခဲ့ပါမူကရင်လူမျိုးကို
ဘယ်လိုခေါ်ခဲ့ကြလဲဆိုတာဒီကိုဆက်လက်လေ့လာရအောင်မှာဖြစ်ပါတယ်။ရှေ့သမိုင်းသူတည်တည်ဒီတရုတ်သမိုင်းဆိုင်ရာစာအုပ်များတွေကိုဟိုကားပြီးတော့ထိဆက်မဲ့ရွာဟာတရုတ်ပြည်မြောက်ပိုင်းဒေသမှာရှိတယ်။ဂိုဘီတဲကန်နာယတနေရာမှာဖြစ်နိုင်မယ်လို့ရော်ရမ်းတွက်ဆိုင်ခဲ့ကြပါတယ်။ရန်စီမြစ်ဟာလည်းဖော်ပြပါထိဆက်မဲ့ရွာနဲ့တိဘက်ကုန်းမြေဒေသမှာမြစ်ဖြားခံလို့ရဲ့တရုတ်ပြည်စီကိုဖြန့်စည်းတဲ့ပြည်တရုတ်တို့တွေဟာ၎င်းမြစ်ဟာကရင်လူမျိုးတွေရဲ့ဒေသမှာမြစ်ဖြားခံပြီးတော့ဆစ်ဆင်းလာကြတိကျတဲ့ပြည်ရန်စီမြစ်ခေါ်ကရင်မြစ်လို့ခေါ်ဆိုခဲ့ကြတယ်အစိုးတရတော်ရှိပါတယ်ရန်တို့မဟုတ်ရပလက်မတရရဒါမို့ရပလက်တိတိရဒါမို့ရပလက်နတရဆိုတဲ့အမည်နာမဟာ1936ခုနှစ်မြန်မာနိုင်ငံရှေးဟောင်းကပြေးကျောက်စာသူတည်သနအစီရင်ခံစာမှာကရင်လူမျိုးတွေကိုမြန်မာသမိုင်းမှာဖော်ပြခဲ့တဲ့ကဲရန်လူမျိုးနဲ့၎င်းယူနယ်ဒေသမှာရှိတယ်ယောနဲ့နောင်လူမျိုးတွေနဲ့၎င်းမျိုးနဲ့ဆက်သွယ်နေတာပေါ်ပြထားတာကိုတွေ့ရပါတယ်ဒီနေ့တိဘက်မြန်မာအမည်နဲ့မောခမအနွယ်ဝင်နေပါယန်ဆိုတဲ့အမည်နာမကိုခေါ်သုံးဆွဲထားခြင်းမရှိကြောင်းလေတွေ့ရပါတယ်ထိုင်းတရုတ်အနယ်ဝင်နေကိုဟိုတော့ယမ်ဆိုတဲ့အမည်နာမကိုယနေ့တန်အားခေါ်34ရက်ရှိကြပါတယ်ဥပမာအားဖြင့်ဖော်ပြရမယ်ဆိုရင်မြန်မာတိုင်းရင်းသားများအနေနဲ့ပထောင်ကိုကယန်းဆိုပြီးတော့နောက်ကယင်ဘောကိုယန်ဘောဟူပြီးတော့ဆိုပြီးတော့နောက်တကယင်တလဲကိုယန်တလဲဆိုပြီးတော့၎င်းအတိတ်ခေါ်ကြတယ်ယန်းဆိုတဲ့ဟောဟာရာတရုတ်လူမျိုးတွေရဲ့အခေါ်ဝါနေပြီးတော့ဆင်းသက်လာခဲ့တဲ့ဟောဟာရာပဲဖြစ်ပါတယ်အမျိုးရဒေသမှာနေထိုင်ခဲ့ကြတယ်ကယင်နယ်ဝင်များဟာရေကြီးရမျက်နှာရဖြစ်တဲ့တန်ရင်းမြင့်နဲ့မိခမီတို့ရဲ့စီစင်ရလမ်းကြောင်းအတိုင်းတောင်ဘက်ကိုရောက်ရှိလာခဲ့ကြခြင်းဖြစ်ပါတယ်။ရှေ့အချိန်ကကရင်အနယ်စုများရဲ့ဘိုးဘွားများဟာမြောက်ဘက်အရန်မှာရှိတဲ့တိဘက်ကုန်းမြေမြင့်ဒေသမှာနေထိုင်ခဲ့ကြပေါ်လင်လျက်ရှိပါတယ်။ရှေ့ကရင်လူမျိုးတွေရဲ့ထားကြပြလင်္ကာတွေမှာအဲ့ဒီလိုဖော်ညွှန်းနေတာတွေ့ရပါတယ်။ဖော်ပြခဲ့တဲ့ရန်အနွယ်စုဟာကရင်တို့ရဲ့ဘိုးဘွားများဖြစ်ကြပါတယ်။ဖြစ်နိုင်ပါတယ်။ရန်အနွယ်စုကဒီနေ့မြန်မာနိုင်ငံမှာကမ်းရန်၊ကယံ၊ကယား၊ကရင်၊ရန်ပေါ်၊ရန်တလဲအဲ့ဒီလိုအမည်ရင်းနဲ့တွေ့ရှိနိုင်ပါတယ်ဒါကြောင့်မလို့ရန်စီမင်းမဲခေါင်းမင်းနဲ့တန်မင်းမင်းသုံးဖွဲ့ရဲ့မိသားခံရာဒေသဟာကရင်အနွယ်ဝင်ရန်အနွယ်ဝင်များရဲ့ဝင်ဒေသဖြစ်တဲ့ထိဆက်မဲ့ရွာဒါမှမဟုတ်ထိဆက်မဲ့ရွာပဲဖြစ်ပါတော့တယ်ကရင်လူမျိုးတွေနေထိုင်ခဲ့ကြတယ်ဒေသအကြောင်းကိုအောက်ဖော်ပြပါကရင်စီဟောင်းဖားကြပြလင်္ကာမပိုက်ကိုလေ့လာနိုင်ဖို့အတွက်ရေးသားဖော်ပြလိုက်ရပါသည်သူကတော့ဒါကကရင်ကိုဗမာစလုံးနဲ့ရေးထားတာဆိုတော့အတွင်ဖတ်ပြလို့ရှိရင်အတန်ကအနေငယ်လွဲကောင်းလွဲနေမှာပါရဲ့နော်ပထမအပိုက်ကပပီအိုလန်နိုအခီပပြပါအိုလဲကိုအခီခူအထူခူတပါတူခူအယွာခူတပါတီလူခူထူလဲတေခေါ်တီလူခူရွာလဲတေခေါ်တီနာတော်ရာအရာအိုတီလူခူကေလဲယူခေါ်တီတီမူအိုလဲယူခေါ်တီကောမူအိုလဲယူခေါ်တီ
포티 오포 디데 포타 포오타디 포저 로꽤 크리리 나토야 도토시시 따데유세 치파리 ဒီနေ့ဖတ်ကြတဲ့အတိုင်းလေးတွေဝယ်နေပါစေဆိုရင်ပါလေတာမန်ပါလေနော်သူရဲ့အနယ်ဒေဘေကတော့တန်လီမီဖြားမှာနေတဲ့ဘိုးဘွားမိဘကြီးဟာသူတို့ရဲ့ရှင်မြင်းနဲ့ဖခင်ကိုရှာဖွေမတွေ့ကြသေးဘူးရှင်မြင်းနဲ့ဖခင်ကိုတစ်ပင်ကြီးများမှာလိုက်လံရှာဖွေနေကြသေးပြီတင်းနေစလုံးမှာဖခင်ရှိပါသေးသည်မေခာမြေဖြားဒေတာကိုပြန်လဲစာပေးကြပါစို့တဲ့ပထမပိုက်ကအနေဒီပဲလေးကတော့ဒုတိယပိုက်ကအနေဒီပဲကတော့တာယာဝါပြောသောနိုင်ငံဟာမေခာမြေဖြားခံရဒေတာမှာရှိပါလေအဲ့ဒီဒေတာမှာဖလေသူငယ်ကြီးမျိုးနဲ့ချင်းမရှိပဲလက်ပတ်ပြီးကစားလေးရရှိကြပါလေတင်ရောကျွန်ုပ်ပါကြည့်သူငယ်သူအားလုံးပြန်လဲစုံစည်းမြင်တွေ့ကြပါလေဦးမယ်လို့မျောလင်းလွမ်းစောတတမိပါလေเนาะနောက်တစ်ခါနောက်တစ်ခုကတော့အိမ်ရန်တိုင်းနဲ့ဖတ်ပြမပြီးတော့ဘူးเนาะအနက်ကလေးပဲပြန်ပြီးတော့မယ်เนาะသူရဲ့အနက်ကလေးကမိဘနှစ်ပါးဟာရှေ့ချင်းသာလာလာဒီတာသူဆိုရင်တော့လာစာမျိုးမှာကျွန်ုပ်နဲ့အတူနေထိုင်ခဲ့ကြပါလေအခုအချိန်မှာမိဘနှစ်ပါးတည်နှောသွားကြပါပြီမိဘတွေပြည်ဆုံးခဲ့တဲ့ပြင်ကျွန်ုပ်ဟာဝမ်းနဲ့ပဲလက်ပြကစိတ်ဆိုးမှန်ဆိုးနဲ့ခြေဥတရာကိုထွက်သွားခဲ့ပါလေကျွန်ုပ်ဟာရေဖြူဖြူဖွေးဖွေးမြင်တွေ့နေရတဲ့တိုင်းနိုင်ငံကိုရောက်ရှိခဲ့ပါလေဒါပေမဲ့ကျွန်ုပ်နေမပြောခဲ့ပါဘူးစိန်လန်းဆိုပြီးတဲ့မကင်းစီယာမဲခါမြပြမှာသာကျွန်ုပ်ပြောပိုက်ပါလေတဲ့နောက်တော့ပိုက်ကတော့ကျွန်ုပ်တို့ဟာအထက်ဒေသမှာမဲခါမြပြမှာတိုင်းပြည်ပြန်လဲထူထောင်ကြပါလေဒါပေမဲ့အိမ်ပေါ်အိမ်အောက်မှာတရေဖြူတွေကျွန်ုပ်နဲ့ကလေးသူငယ်900ကိုစားပစ်လိုက်တဲ့အတွက်ကျွန်ုပ်ဟာစိတ်ဆိုးမှန်ဆိုးနဲ့ထိုတေကတာကိုစွန့်ဖပလာခဲ့ပါတယ်အထက်ပေါ်ပြပါထားကြပြလေငါရမိသူဟာမိတိကြပြအမိတိအချိန်တော့ကဖွဲ့ဆိုခဲ့တာဆိုတာတော့မပြောပြနိုင်ပါဘူးဒါပေမဲ့ကြပြလေငါပါအကြောင်းအရာတွေကိုထောက်ချင်းပြီးတော့တရင်လူမျိုးတွေမြန်မာနိုင်ငံတွင်းကိုဝင်ရောက်နေထိုင်ခြင်းပြုခင်တော့ကမြန်မာနိုင်ငံမြောက်ပိုင်းမဲခေါင်မြပြခံရအရမှာအတန်းကြာနေထိုင်ခဲ့တဲ့ချိန်မှာဆက်ဆိုခဲ့တာလို့တော့ခံမရပါလေဘလိုပဲဖြစ်ဖြစ်တမိုင်းသူတည်တည်တွေသူတည်တနာပြုချက်တွေရာကရင်လူမျိုးတွေဟာအာစာတိုက်အလဲပိုင်းမှာရှိတဲ့မွန်ဂိုပင်မမျိုးနွယ်ကြီးကနေပြီးတော့ဆင်းသက်လာတယ်လို့ဖော်ပြထားပါတယ်အဲဒီကနေတစဉ်မွန်ဂိုလီးယားတိဘက်နဲ့ယူနန်တို့ကိုဖြတ်ကျော်ပြီးတော့မြန်မာနိုင်ငံတွင်းကိုဝင်ရောက်လာခဲ့တာနဲ့ဆက်ဆက်ရင်းပြီးတော့ပထမအတုံးက BC 1125ခုနှစ်မှာဒုတိယအတုံးက BC 939ခုနှစ်မှာလို့အတိအမှန်ပြုမှတ်တမ်းတင်ထားခဲ့ကြပါတယ်ဒါကြောင့်မလို့အထက်ပေါ်ပြတာအချက်လက်တွေနဲ့ဆက်ဆက်ကြည့်မယ်ဆိုလို့ရှိရင်ကရင်လူမျိုးတွေပြောဆိုခဲ့ကြတဲ့ထိစက်မဲ့ရွာဒါမှမဟုတ်ထိစေးမဲ့ရွာအမှန်တကယ်ဖြစ်နိုင်တယ်ဆိုတာကိုရေးသားထားပါတယ်နော်ဒါလေးကိုအဒမင်းငါမမမတော့မသိပါဘူးနော်ဒီတိုင်းလုံးမှာတင်ထားတဲ့ဒါလေးတွေကိုဒီအားလုံးဒီကို sharing လေးလုပ်ပေးထားပါတယ်အခုလိုမျိုးပဲစနေနေ့တိုင်းမှာဒီလိုဘုဒ္ဓရာဖွဲ့ရာစာလေးတွေကိုအများအားဖတ်ပြပေးနေမှာမို့လို့အားလုံးစာမျိုးအားပေးကြပါအောင်ရှင်ပေါ်ကြရင်ဆိုလို့ရှိရင် like လေးပေးသွားပါအောင်ရှင်အဲသူဟာမေးနော်လေး channel လေးကို subscribe လုပ်ကြတယ်ဆိုရင် subscribe လုပ်ပြီးအားပေးကြပါအောင်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ဘိုင်ဘိုင်